နေပြည်တော်ဒက္ခိဏတိရီမြို့နယ်တန်တမန်စုံမှာရဲအစင်ရှိသူတွေလိုက်ပါလာတဲ့ကားနဲ့အင်စီကားတိုက်မိပြီးရဲနှုတ်သေးဆုံးက12ဦးထံရပြင်းထန်ရရှိခဲ့တယ်လို့သိရပါဗျ။ဒက္ခိဏတိရီမြို့နယ်ရွှေပြည်တော်ဝင်လန်းနဲ့ဒစင်လန်းတန်းစုံမှာဒီဇင်ဘာလရက်နေ့ညပိုင်းကတင်းနှန်းတက်နေတဲ့ရဲအုပ်18ဦးပါရဲကားကြီးနဲ့အင်စီကားတိုက်မိပြီးရဲကားတိတ်မောက်ကရဲအုပ်9ဦးသေဆုံးသွားတယ်လို့နေပြည်တော်ရဲတပ်ဖွဲ့နဲ့နှိစက်သူတွေထံကသိရပါဗျ။ရဲကားနဲ့အင်စီကားတိုက်မိတာရဲကားမှောက်ပြီးဒဏ်ရာရရကုန်တာကရင်တထောင်မှာတင်ထားတဲ့ရဲအုပ်၂ယောက်သေတယ်လို့နေပြည်တော်ရဲတပ်ဖွဲ့နဲ့နှိစက်သူက ARD Times ကိုပြောပါရယ်အဆိုပါရဲအုပ်တွေလိုက်ပါလာတဲ့ကားမှာနေပြည်တော်ရဲရုံးချုပ်အနီးရှိမှုကင်းရဲတပ်ဖွဲ့ဌာန CID ရုံးမှတင်းနန်းတက်ပြီးနောက်နေပြည်တော်နေမြေတွင်းကွင်းစင်းလေးလာစဉ်အင်စီကားနဲ့တိုက်မိပြီးတိမ်းမောက်သွန်းခြင်းဖြစ်တယ်လို့သိရပါရယ်ရင်တိမ်းမောက်မှုကြောင့်ရဲအုပ်ရွေထွန်းဆိုသူမှာစေယုံအယောက်မှာတေဆုံးခဲ့ပြီးနောက်ထပ်ရဲအုပ်တူမှလည်းစေကုသမှုခံယူနေစဉ်တေဆုံးသွားကဒဏ်ရာရရှိတဲ့ရဲအုပ်12ဦးမှာနေပြည်တော်ကရင်တထောင်စေယုံမှာစေကုသမှုပေးလျက်ရှိတယ်လို့သိရပါဗျ။ရင်တိုင်းမှုကြောင့်ရဲကားဟာလမ်းစုံမှာတိမ်းမောက်သွားပြီးအမျိုးသမီး2ဦးမောင်းလာတဲ့အင်စီကားမှာတော့လမ်းဘေးမြောင်းတွင်ထိုးကျသွားတဲ့အတွက်ရင်ပေါ်ပအမျိုးသမီးမှာဥကောင်းတန်ရပြင်းထန်ရရှိသွားတယ်လို့သိရပါဗျ။ရင်တိုင်းမှုကြောင့်တိမ်းမောက်သွားတဲ့ရဲကားပေါ်မှာ CID ရုံးအတွင်းတင်းနှန်းတက်နေတဲ့ရဲရရှိတွေလိုက်ပါလာခြင်းဖြစ်တဲ့အတွက်ရင်မောပါလိုက်ပါလာသူတွေဟာရဲအုပ်အစင်းရှိသူတွေဖြစ်တယ်လို့သိရပါဗျ။